ဗုဒ္ဓဘာသာဆိုတာဘုန်းကြီးနားလေတဲ့နှစ်ပေါင်း30ကျော်ပရိယပရိပတ်စနစ်တကျကျင့်ကြံအားထုတ်ပြီးတော့မှပြည်ပနိုင်ငံတွေလည်းပဲ10နိုင်ငံလောက်ချီသွားရောက်ပြီးတော့ဒီဓမ္မတွေကိုဘာသာရေးမဖက်တဲ့ဘာသာတရားမဖက်တဲ့ဓမ္မသက်သက်ကိုလှည့်ပြီးတော့သင်ပြကိုယ်ကိုယ်တိုင်လည်းပဲအဲ့ဒီဓမ္မကိုစပြီးတော့သဘောကျခဲ့တဲ့21နှစ်သားအရွယ်ကနေအခု54နှစ်ရောက်လာပါပြီ21နှစ်သားအရွယ်ကနေ54နှစ်ကိုရောက်လာပါပြီဒီလိုတစ်ချိန်လုံးတစ်ချိန်လုံးဓမ္မကျင့်စဉ်ကိုပုခုံးထမ်းပြီးတော့ဓမ္မဝိနည်းကျင့်စဉ်ကိုပုခုံးထမ်းပြီးတော့ကျင့်လာရတာသဘောပေါက်ခဲ့တာကဗုဒ္ဓဘာသာက how to live life mindfully wisely and skillfully not to get suffered by doing mistakes and to be happy by reducing mistakes and physical mental and vocal actions mindfully skillfully and wisely ဒီစကားကိုကြည့်လို့ရှိဒါဘုန်းကြီးရင်ထဲကဖြစ်ပေါ်လာတဲ့စကားကိုအင်္ဂလိပ်လိုပြောပြီးတော့ဒါကိုမြန်မာလိုပြန်ရှင်းပေးမှာပါဘုရားဘာသာက here now ဒီအခုဒီပစ္စုပန်ဘဝတဲ့တဲ့မှာပစ္စုပန်တဲ့တဲ့မှာပဲ how to live how to live skillfully ဟလာစိတ်ချမ်းသာအောင်ဘယ်လိုနေမလဲ mindfully တတိထားပြီးတော့ဘယ်လိုနေထိုင်မလဲ wisely အသိဉာဏ်အမျိုးအမြင်ကြီးစွာဘယ်လိုနေထိုင်မလဲဆိုတာကိုသင်ပြထားတာဖြစ်ပါလေနောက်ပြီးတော့ကိုယ့်ရဲ့အမှားအယွင်းတွေကိုကာယကံအဖြစ်ဖြစ်စေဝစီကံအဖြစ်ဖြစ်စေမနောကံအဖြစ်ဖြစ်စေအမှားအယွင်းတွေကိုတတိထားပြီးတော့ short ချတဲ့ never zero နေရာဖြင့်စိတ်ပူရေးပူရေးချမ်းသာလာဘယ်လိုနေထိုင်မလဲဆိုတာကိုသင်ပြပေးနေတာဖြစ်ပါတယ်နောက်တစ်ခါ Buddhism teaches us also how to be reborn again in the next life in a better life in the next နောက်ဘဝမြင်ရှိခဲ့မယ်ဆိုလို့ရှိရင်လည်းပဲဗုဒ္ဓဘာသာကနောက်ဘဝဒီကောင်းတဲ့ဘဝဘုံဘဝမှာဖြစ်အောင်ဘယ်လိုကျင့်သုံးသင့်လဲဆိုတာကိုလည်းပဲသင်ပြပြန်ပါတယ်နော်နောက်ဆုံးတစ်ချက်အနေနဲ့ကတော့ Buddhism teaches us also how to be free from the cycle of rebirths life and death ဒီဝိဇ္ဇာသေခြင်းဆိုတဲ့တဏှာဆက်ဝန်းကြီးကနေဘယ်လိုလွတ်မြောက်အောင်လုပ်လဲဆိုတာကိုသင်ပြပေးပါတယ် In conclusion ဒါလေးအားလုံးကိုခြုံပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင် Buddhism actually teaches us how to manage life to get a better happier healthier wiser every moment ဒီဗုဒ္ဓဘာသာသင်ပေးနေတာကိုကြည့်မယ်ဆိုလို့ရှိရင်အချိန်တိုင်းအချိန်တိုင်းပို၍စိတ်ချမ်းသာအောင်ပို၍ကြံ့မာအောင်ပို၍ဟလာအမျိုးအမြင်ပညာရှိတဲ့သူဖြစ်အောင်ဘယ်လိုနေထိုင်မလဲဆိုတာကိုဘဝကိုစီစဉ်ကိုယ်တိုင်စီမံဖို့သင်ပြပေးနေတာဖြစ်ပါတယ်ဒါကိုကြည့်ရင် there's nothing to do with the sense of religion and the unquestioning faith ဒါကိုကြည့်မယ်ဆိုလို့ရှိရင်အတွင်းမဲ့ယုံကြည်မှုနဲ့လက်ခံရတဲ့ဘာသာတရားဆိုတဲ့အတိတ်ပဲများမှတမျိုးကွဲပြားနေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့် Buddhism သည်ဘာသာတရားလို့ယုံကြည်မှုနဲ့တွားရတာမဟုတ်ဘဲနဲ့ကျင့်စဉ်ပိုင်းနဲ့တွားရတာဖြစ်တဲ့အတွက်ကြောင့်အခုပြောခဲ့တာတွေကိုပြန်ကြည့်ရင်ကျင့်စဉ်ပိုင်းနဲ့တွားရပါတယ်။နော်ဘဝပို့ပြီးတော့လက်ချမ်းသာကြွယ်ဝတဲ့ဘဝတစ်ခုကိုဖြစ်အောင်ပစ္စုပန်မှာပဲအမိတ်ဆွေပေါင်းသင်းများတဲ့ချမ်းသာကြွယ်ဝတဲ့ဘဝတစ်ခုဖြစ်အောင်ဒါနဆိုတဲ့ကျေကျော်မှု generosity လို့ခေါ်တဲ့ပေးကမ်းစွန့်ကြဲမှုပြုရပါမယ်။ဘုန်းကြီးကြောင့်များ monastic တွေမှာဒါမှကအပြင်းမဲ့တွေမှာလည်းပဲမိတ်ဆွေတငယ်ချင်းတွေနဲ့လည်းပဲဒါပမာပြေမှာတော့ထုံးစံကအလှတစ်ခုလုပ်တယ်ဆိုလို့ရှိရင်မိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေမှာဖိတ်မှန်တကပြုပြီးတော့ကျွေးမွေးတဲ့အတွက်အဲ့ဒီလိုမိတ်ဆွေတချို့အလှတွေမှာဆိုရင်တခါတည်းမိတ်ဆွေလာခြင်းလိုက်တဲ့မိတ်ဆွေတွေတငယ်ချင်းတွေအများကြီးပါပဲတချို့လူတွေမှာတော့လည်းလာခြင်းသူမရှိပါဘူးအဲ့ဒီလာခြင်းနဲ့မိတ်ဆွေတငယ်ချင်းတွေရှိအောင်အလေးအလာလုပ်လာရပါတယ်လုပ်ရပါတယ်နော်အဲ့ဒီလိုဒါနပြုလိုက်ပြီးဆိုရင်မိတ်ဆွေတွေပေါ်လာတယ်တကံဝါလာပြီးတော့ဒါနပြည့်တဲ့အတွက်လက်ဆောင်တွေပေးကြတယ်မိတ်ဆွေငယ်ချင်းတွေကအဲ့ဒီမှာတကံပစ္စည်းဥစ္စာတွေလည်းပဲမလိုချင်သည့်တိုင်အောင်ပြန်ပြီးတော့ပစ္စည်းဥစ္စာတွေလည်းပြန်လာမြေတားလက်ဆောင်တွေရလာပြန်ပါတယ်
ဒါကြောင့်မလို့မြတ်စွာဘုရားကဒါနပြုခြင်းဘဝကိုဘယ်လိုချမ်းသာပစ္စည်းပေါ်ပြီးတော့မိတ်ဆွေပေါ်အောင်ဘယ်လိုစီမံမလဲဆိုရင်ဒါနပြုပေးပါเนาะပစ္စည်းဥစ္စာပေါ်ပြီးတော့မိတ်ဆွေပေါင်းတဲ့များတဲ့ဘဝတစ်ခုရအောင်ဘယ်လိုလုပ်မလဲဆိုဒါနပြုပေးပါဒါကိုသင်ပါတယ်เนาะ How to manage life ကို just to believe in something else and questioning and then blindly တခုခုကိုအကန့်လို့ယုံဖို့မဟုတ်ပါဘူးချမ်းသာအောင်မိတ်ဆွေပေါင်းသင်းပေါ်များအောင်ဒါနပြုပေးပါ How to get a healthier and happier life ကျမ်းမှာချမ်းသာတဲ့ဘဝဖြစ်အောင်သီလကိုကောင်းကောင်းထိန်းပေးပါလူဆိုရင်လူကားပါးသီလရှင်ဆိုရင်ကိုယ့်ရဲ့ဆယ်ပါးသီလ ยันโซยเนี่ยนะเซคอนเดไตคปุ่มมาอสัตติ่ยกระเรโกรองจอไอ้ไตคปุ่มติโกไตคปุ่มติโกไถ่นายเลยจำมาเยเนี่ยญิญญุ่นเลยสึกช้ําตาผู้โปยะเลยแหละตีละไตคปุ่มติโกไถ่นายเลยจำมาเยเนี่ยญิญญุ่นเลยสึกช้ําตาผู้ติละไตคปุ่มติเนาะเบลุจำมาเยเนี่ยญิญญุ่นตะแลอุ้มมางาบ้าตีละหลูเรียนเรียนแล้วงาบ้าตีละก็เวเปล่าเหมือนสมมุติอย่างงาบ้าตีละมากามิโตเมสสาราดิมะหลุบกูดาเซ็กชวลลี่ ทรานสมิตเตด ดิซีส ก็นี่เดเซ็กซ์จองเหลิงจองผิดแต่โยคาเนี่ยกินไหนมาเลยอาบาตีละมาตูเมียตาเมียเรจามะโคกูโกตะลินตะเมียเวตั้วได้สู้ยิง sexually transmitted disease တွေကနေပြီးတော့မှလွတ်မြောက်ပါလိမ့်မယ်လိမ်မိုင်းဆိုင်ရာယောဂကူးစက်မှုတွေကကာကွယ်ပါလိမ့်မယ်အဲ့ဒါကျမ်းမာရေးပါနောက်တစ်ခါသေးရင်အရက်ကိုမတော့ဘူးဘိမင်းကစော်တွေမတော့ဘူးเนาะနောက်ဆုံးသူရာမေရီယမေဆောမာရထာနာဆိုတဲ့ဥစ္စာမှာနောက်ဆုံးမူးရဲ့မေလျော့စဲတဲ့စိတ်လိုက်တို့ကိုယ်လောက်ကစားမစားဘူးမတော့ဘူးဆိုရင်အဲ့ဒါလည်းကျမ်းမာကြောင်းပါပဲเนาะငါးပါးသီလမှာတေးချ analytically light ပြီးတော့လေ့လာကြည့်မယ်ခွဲတကယ်လေးကြည့်မယ်ဆိုရင်ငါးပါးသီလကကျမ်းမာကြောင်းပါကျမ်းမာပြီဆိုမှတော့ချမ်းသာပြီပေါ့ เนาะဒါကြောင့်မလို့ကျမ်းမာချမ်းသာကိုကျမ်းမာရဲ့စိတ်ချမ်းသာခြင်းလေဆိုရင်သီလကိုထိန်းပါအသက်ရှည်၍ကိုကျမ်မာစိတ်ချမ်းသာခြင်းလေဆိုရင်เนาะကိုကျမ်မာစိတ်ချမ်းသာတဲ့ဘဝကိုရခြင်းလေဆိုရင်သီလကိုထိန်းပေးပါဒါ How to manage life to get healthier အလာဒီဘဝအသက်ရှည်တဲ့ဘဝနဲ့ချမ်းသာတဲ့ဘဝရဖို့အတွက်ဆိုရင်เนาะသီလကိုထိန်းပေးပါ ဉာဏ်ကြီးတဲ့ဘဝတစ်ခုကိုရဖို့ဆိုရင်တော့ဘာဝနာကိုပွားပေးပါเนาะဉာဏ်အမျိုးမြင်ကြီးတဲ့၄နဲ့တည်ကြည်တဲ့ဘဝကိုရဖို့ဆိုရင်တော့ဘာဝနာကိုပွားပေးပါဒါကြောင့်မလို့ဘုန်းကြီးတို့ဘုန်းကြီးသဘောပေါက်နေတဲ့ဗုဒ္ဓဘာသာသည်เนาะ How to manage life ပါပဲဘဝကိုဘယ်လိုစီမံမလဲနောက်ဆုံးမေသေကံနိစုတိစိတ်မှာဘယ်လိုစိတ်မျိုးနဲ့သေမလဲအခုတည်းက manage လုပ်လို့ရပါတယ် နောက်ဆုံးသေကံနိစုတိစိတ်အဲ့ရဘောရောက်မှသွားလုပ်လို့မရပါဘူးခုတည်းကအလေးထားလုပ်ရပါမယ်နော်ချမ်းသာမှုဆိုတာချမ်းသာမှုဆိုတာအနန္တနိမဆုတောင်းယူလို့မရပါဘူးခုတည်းကကြိုတင်ပြီးတော့အပြစ်ကင်းစင်တဲ့ဘဝကိုထူထောင်ထားရပါမယ်နော်ဒါကြောင့်မလို့သေကံနိစုတိစိတ်မှာဘယ်လိုစုတိစိတ်မျိုးနဲ့ကြပြီးတော့ဘယ်လိုပရိသန္တေကိုဘယ်လိုကူးသွားမလဲနော်တကအဲ့ဒီပရိသန္တေစုတိပရိသန္တေဆိုတဲ့ဆက်ဝိုင်းကြ
manage life. Buddha Bhada di Bawa go Bello Siman Duamale Sudago. Tem Pya Nide Sudago Konyido La Pi Dwenga Yo Pi Baga Yo La Lunge Yose Temya Alo Buddha Bhada ne Pata Bido Bhada de Yala Chenzela Chok Fili Do Namle Masulu Konyine Ato Chok Ku Shemanesa Lo Di Pyotha Vare Era Lego Deja Na Thong Dido Senetja Laina Chien Dong Yame Suyen Pien Kim Mido Buddha Bhada ne Pshiri Nangaragane Yenbong Tan Naindo Lumuji Nangan Jida Mia Pipa Lime Pilepsija Bazi Lu Sudomita Buddha Layavare